ဟုတ်ပါအင်္ဂါမင်္ဂလာပါမင်္ဂလာပါအရမ်းချနေပါလားအမီရဲရဲလေးနဲ့ဩကျေးဇူးပါဟုတ်ခုဆိုရင်တကဘာလေးအီမီဒန်ကအခုကတေးဦးမလေးပါဖြစ်ပါပြီဘလို့လို့ပြောမလဲဘိုးချောင်းဆိုလဲတရုတ်လဲငကားနဲ့မกินဘူးလေဆိုတော့အဲ့နဲ့ပါနေတာပေါ့တရုတ်ငကားရှိတယ်ရှမ်းငကားရှိတယ်ငကားနဲ့ပတ်သက်တဲ့နေရာတိုင်းမှာတော့အီမီဒန်လေးရှိနေတာပါအမှန်တော့ဟုတ်ကျွန်တော်တို့ကကြတော့ပါနော်ဘုရားဘာသာဆိုရင်ဘုရားတရားတန်ခါရန်နာတော့မှပုံပြတယ်ဆိုတော့ငကားဆက်ပြီးငကားနဲ့ပတ်သက်တာလည်းအဲ့လိုဖြစ်လာတယ်ဘုရားဘာသာစစ်စစ်ကိုခံယူလိုက်လို့ရှိရင်ဒါလေးတခုတော့တရုတ်တဦးတရုတ်ရဲ့အသည့်မှတ်သားထားတဲ့ဟာလေးပေါ့နော်ဘုရားဘာသာစစ်စစ်ကိုထေရဝါဒကိုခံယူလိုက်ပြီဆိုရင်ဖះလည်းမတည်တော့ဘူးငကားလည်းမလို့တော့အဘလည်းမလို့တော့ပါဘူးဘာလို့လဲဆိုတော့ဒါတိမာယနာရဲ့တချို့ပိုင်းလေးတွေပါတယ်ပေါ့နော်ဆိုတော့ဟိုမာယနာကလည်းလောကီစီရင်မှာမလို့လို့ဆိုလို့တယ်ဘာလို့လဲဆိုတော့အထောက်ပတ်လေးတွေပေါ့လူဘဝသွားတဲ့ချိန်မှာရှောင်းနှန်းတဲ့ချိန်မှာဆောက်ရှောက်လေးတွေရှိလို့ရှိရင်ကျွန်တော်တို့လှုပ်ချုံတယ်လေဆိုတော့အဲ့ဒီပိုင်းတွေကိုတရဏံကိုပြက်အောင်ကိုးခွေတာမဟုတ်ပါဘူးကိုယ့်ရဲ့အဖိုးတယောက်လို့ငကားဆိုတာလည်းကိုယ့်ရဲ့ဘဝဆက်ပဋ္ဌာန်းဆက်တယောက်လို့ねရင်ထဲကထားပေးတာပါဒါကြီးကိုထိုင်ရှိခိုးကတော့ကိုးခွေနေတာမဟုတ်ပါဘူးရှင်ဖယားတီအနန္တအနိုင်မဲ့ပါနားလဲပါလေဖယားပြီးမှမိဘလာတာတရှိဖယားမိဘတီအဲ့လိုမျိုးပြီးမှတစ်ဆစ်ဆစ်ပြီးမှအဘာတို့ဘာတို့ကကြပဋ္ဌာန်းဆက်နေနဲ့ကိုယ့်အဆောက်ရှောက်ပို့ပို့နေနဲ့အပြန်လန်လေးစားတဲ့ respect စီးလေးပါရှင်အမှန်တော့ဒါလေးကိုလည်းအမီဇန်ပေါ်မှာနားလည်မှုလွဲနေကြလို့တခါတည်းဒီအလူပညာမီဒီယာကနေတခါတည်းရှင်းပြတာပါဟုတ်တကယ်တော့ရိုတီပေးတယ်လို့ပြောပါအော်ဘယ်လိုဖျားရှိခိုးနေမှာကျမတို့ရှိတယ်ဒီနဖူးကိုကတော့တာတမျိုးပေါ့နော်တကယ်ကကြာဖူးလေးလို့ကတော့ရတာရင်မာထားရတာဒါကြာဖူးကြာဖူးလေးလို့ကတော့ရတာပေါ့ကတော့တဲ့ချိန်မှာလဲထိချင်းငါးပါးဆိုတာရှိတယ်နဖူးရဲ့တတောင်တစ်ဖက်ဒူးပေါ့နော်အဲ့ဒီဟာနဲ့ကိုကျေးဇူးကိုတိပြီးမှကတော့တာဒါလေးဒီကျမ7နှစ်တမီရွယ်ကတည်းကကံယူဆရာတော်ဖျားရဲ့ဩဝါဒအောင်မှာလုတ်ခဲ့တာပါ7နှစ်ဆိုပတိကံဆိုတော့ညီမသွားလာတယ်တောက်လျှောက်မှာပုပ်ကဘာလို့ချစ်လဲဆိုတာအဲ့ဒါပါပဲဟိုပဒီတွေနဲ့ဟိုရိုသိမ်မှုတွေနဲ့လေးစားမှုတွေနဲ့ဘဝဖြတ်သန်းခဲ့ရတာပါအမှန်ကဒီဟာကလည်းဖြစ်ချင်လို့ကိုမှဒီတိုင်းအကြောင်းလေးကပါသွားလို့ဒီငကားပူချင်းကိစ္စနဲ့အရန်ကြော်ကြားခဲ့ရတာပါအမှန်ကစနစ်နဲ့သမီးလောက်ကတည်းကတကယ်ဖခင်ရဲ့ဩဝါဒအောက်မှာဖခင်ရဲ့သီလတွေတရားတွေအောက်မှာကြောက်လဲဟိုပစ္စုပန်နဲ့အတိတ်ကိုဆက်သွယ်နိုင်တဲ့နောက်ဆုံးလူတစ်ယောက်ဖြစ်သွားခဲ့ရတာပါအေမီဇန်လူဖေးသူမဟုတ်ဘူးဘာလို့ဆိုတော့ဒီတရားတွေနဲ့ပတ်သက်တဲ့ကျောင်းရာတွေရောတရားတရားတွေနဲ့ပတ်သက်ကျောင်းရာတွေဒီဟာတွေကိုစိတ်စိတ်ဝင်ဝင်ဟောအတွင်းကြကြပြောနိုင်တာဘာကြောင့်လို့ပြန်ပြောပြလဲအတွင်းကြကြပြောနိုင်တယ်ဆိုတာအစတော့ကကျွန်တော်ညီမစာမလုံးဝမဖတ်တတ်ဘူးစာဖတ်အရင်ပြင်းတယ်ဒါမှန်သောစကားပေါ့နော်သူတို့ကလာလာမိတ်ဆက်တာပေါ့ပတိကင်လိုက်တဲ့ခြေဖြစ်ဖြစ်မေတ္တာပို့လိုက်တဲ့ခြေဖြစ်ဖြစ်တစ်ခါတစ်ခါတချို့ဆိုတရုတ်ဖရားတွေစကားတွေပေါ့ကွမ်ကိုတို့လိုချာကိုတို့မိလဖော်တို့ဆိုတရုတ်တွေတိတယ်ပေါ့နော်ဒါအသေးညီမဖတ်ခဲ့တာမဟုတ်ဘူးတရုတ်မျိုးနွယ်မှာသာသွေးပါတာဒါလို့မတိခဲ့ဘူးပေါ့နော်ဆိုတော့အခုအဲ့ဒါလေးတွေပါတိလာတယ်တိလာပြီးတော့မှအိုးလို့ဒါရှိတယ်ဆိုတကယ်လည်းရှိတယ်။အော်ဒီပုံကိုရေကမျှဝေမေတ္တာပို့တဲ့ချိန်မှာချစ်လာတာပေါ့နော်ချစ်တော့လလမိတ်ဆက်တယ်ဆိုတော့အဲ့လိုမျိုးလေးနဲ့ပို့ပြီးတော့တိသွားတာပါအမှန်ကဒီဟာကြီးကိုထိုင်ကိုးကွယ်နေတာမဟုတ်ပါဘူးရှင်သူတို့ကိုယ်တိုင်ကတကယ်ကိုတီလာပိုင်းတွေမှာပုံကိုချစ်တဲ့သာသမီတော့ဖြစ်သွားတာပေါ့နော်စောက်ရှောက်လေးနဲ့ခြံရံပြီးတော့ဒီတိုင်းဖြစ်သွားတာပါအမှန်ကဖခင်ကဥထိတ်มาပါပဲဖခင်ပြည့်ရဲ့တရှိဖခင်မိဘပါပဲရှင်ကျွန်မတွေ့ကတာအဲ့ဒီမေတ္တာတွေကတကယ်ရောက်ပြီးတော့ကိုယ်ပြန်ပို့လို့ရပြန်ထောက်ပတ်ဒီလိုပြောပါမှန်ပါတယ်မှန်ပါတယ်ဆိုတော့အတိတ်ရဲ့ဘုံကံလည်းပါတာပေါ့နော်လူတယောက်ကအတိတ်ကံမပါဘဲနဲ့ပုပ်ပူထောက်ပတ်ယူနေမရပါဘူးရှင်သူရဲ့အခြေခါကြလို့ရှင်ဥပမာသူရဲ့ကံက80ရှိတယ်တရာပြည့်ဖို့ပုပ်ကူက20ထောက်ပတ်လိုက်ဒါ perfect ဖြစ်သွားတာဆိုတော့ကျွန်မကအဲ့လိုမျိုးမြင်တယ်အရာအလုံးကကိုကိုယ်တိုင်လုပ်ခဲ့တာပါပဲအတိတ်ဘဝမှာကိုကိုယ်တိုင်ဖြစ်ချစ်ခဲ့တဲ့ပါရမီအကုန်လုံးကအခုဘဝပြန်ပွင့်တာပေါ့နော်အဲ့လိုမျိုးပဲမြင်ပါတယ်ဆိုတော့ပုပ်ကူကြီးပဲဟိုဆရာတော်တွေတရားပေါ့နော်ဓမ္မကြီးပဲဓမ္မပဲမြဲတယ်ပုပ်ကူမမြဲဘူးတဲ့အဲ့ဒီစကားကအမှန်စကားပါပုပ်ကူဆိုတဘာပြီးတဘာချင်းနေရလေသူတို့ကလူတိုင်းကတဏ္ဍာရီလို့တကဘာလို့ဆုတောင်းကြတယ်ကိုလိုချင်တဲ့ဆိုသူတို့ကနန်းလေးခွက်ခွက်ပြီးတော့ဆောက်ရှောက်ရတယ်ဆိုတော့ဓမ္မပဲမြဲတယ်ပုပ်ကူဆိုတာချင်းပါတယ်ဆိုတော့ဟိုဒီငကားပူလိုက်လို့အိမ်မီဇန်ကတဏ္ဍန်ကိုပြက်နေပြီးတို့မိတ်စာပူးတယ်ဆိုတာတွေကဒါကတွေးကြည့်ရင်သိပါတယ်ရုပ်ကြည့်ရင်လည်းသိပါတယ်မျက်လုံးအေးရတောက်ပမှုကြည့်ရင်လည်းသိပါတယ်ဆိုတော့ဘယ်လိုပြောမလဲကျွန်မပြောတဲ့အတိုင်းဖရားတီတာထိတ်ပါပါမိဘတိတာတက်ရှိခရပါညီမတို့အဲ့စိတ်နဲ့ပဲဖြန့်တတ်ဖြစ်တယ်ကိုယ့်ရဲ့ဘေးနားပတ်ဝန်းကျင်မှာရှိတဲ့လူတွေအပြုံးပဲပေးပါတယ်
မိအိတ်တာမစ္စရိယလည်းမပေးဘူးမုံလည်းမပေးဘူးကိုလို့ကိုကိုကိုပဲနေတိုင်းဒီနေ့အိမ်မီဆန်မနေ့ဖြန်အိမ်မီဆန်တပတ်ခါအိမ်မီဆန်ကိုကိုကိုပဲပြိုင်ပါတယ်ဒါဒီအခုတော့အကင်းဆုံးပါပဲရှင်ဆိုတော့ကျမတို့ဖြတ်တန်းရတဲ့အချိန်မှာလူဘဝကတူတူနေပါသိဖို့လိုတယ်ကိုလုံးလိုက်တဲ့စကားတခွန်းကကိုပြောလိုက်တဲ့စကားတခွန်းကဘဝမှာသင်ကန်းစာရရင်ပြီးပြီလေဒါလို့မလို့တော့ရှေ့ဆက်ထားခေါ်အားတွေဖြစ်သွားပြီဆိုတော့အများကြီးကိုနေတိုင်းအဲ့စိတ်နဲ့ချက်တန်းဖြစ်ပါတယ်